ကဲရေဒါရေမှာခင်ဗျာကျွန်တော်တော့အဲဂုံယူစွာဖြစ်မော့ဒီတစ်ခါဟိုနာမည်ကိုပဲပြောရတဲ့ဆိုင်ရှေ့မှာသူ့ရဲ့အစင်လာရှိတဲ့เนาะအမှုပညာမျိုးရိုးပါဂုံပြုတ်ပြီးတော့ဖိတ်ခေါ်มาဖြစ်ပါတယ်အလင်းငါကြောစွာရွှေမန်းဦးတင်မောင်မြေဦးဝင်းဘိုရဲ့သားအားလုံးချစ်တဲ့ကျွန်တော်အမှုပညာချင်းကြော်ကြော်ဖို့ပဲဖြစ်ပါတယ်ခင်ဗျာဖိတ်ခေါ်ရတယ်မနာလိုစရာကြီးဗျာရုပ်ချောတာကြီးอ่ะအဲ့လောက်တော့လားအော်တကယ်ကြီးဆရာကြီးတော့အမုတ်တကယ်ဆိုဘာလို့ဆိုမျက်နာဘုံကြောက်ယောက်ျားပြီးသားမှုဟောဘာပြောဟိုဘာပြောလေအရွယ်တင်နုပြိုပြီးတော့အခုလိုမျိုးဘယ်လိုပြောလဲမန်းလေးလည်းဖြစ်တယ်ဟန်ဆန်းလည်းဖြစ်တယ်ဆိုတော့ဇကား character အကုန်လုံးနဲ့လည်းကိုက်ညီအောင် तू ကတည်တည်ရှိရှာဒီသူ့ရဲ့မျက်နာလုတ်ကထွက်တာပေါ့ဒါပေမဲ့တခုပဲ तू ပောက်ခရရီတော့ပြောတတ်တယ်ထိုင်လို့ထိုင်လို့ထားလို့မရဘူးဖြစ်သွားတယ်နော်ဟုတ်လားဟုတ်တယ်စကားရယ်ဟုတ်လူပဲဖြစ်ဖြစ်ဒါကလည်းဟိုဘာသူ့ရဲ့လူအချက်ကဘာဖြစ်မလဲဟိုဒီစိတ်ရှင်းလို့လားအကိုကအဓိကတော့စိတ်ချမ်းသာအောင်နေတာပေါ့နော်စိတ်ချမ်းသာအောင်နေရဩ Life is too short လေဟုတ်တယ်နော်တော်တော်လေးပေါ့အဲ့ Life is too short ဆိုတော့ဘယ်လိုခေါ်မလဲကျွန်တော်စိတ်ချမ်းသာအောင်နေလိုက်တာပဲဘဝမှာတော်တော်ရှိတယ်စိတ်ချမ်းသာအောင်ဘယ်လိုနေရလဲဆရာကြီးစိတ်ချမ်းသာတာတွေလိုက်ရှာပြီးနေလိုက်ချမ်းသာတယ်အဓိကတော့အတွေးပဲလေဟောအတွေးပဲအတွေးနဲ့ကိုယ့်ရဲ့ဟိုစိတ်ချမ်းသာရဆိုတာစိတ်ကချမ်းသာလို့ရကိုယ်ကချမ်းသာရတာအဲတော့စိတ်ကိုချမ်းသာအောင်မဲ့ तू ပျော်တတ်တဲ့အရာ तू အဆင်ပြေတတ်တဲ့အရာလေးတွေပဲကိုယ်ကအမြဲတမ်းတွေးနေမယ်စဉ်းစားနေမယ်ဆိုရင်တော့ဒါစိတ်ချမ်းသာပေါ့နော်ဟုတ်ပြီဗျာโอเคအဲ့တော့ဟိုဘယ်လိုပဲဖြစ်ဖြစ်ဗျာကျွန်တော်တို့ဒါအဲကြာစားမှာပဲဖြစ်ဖြစ်အပြင်ဇလန်းတွဲတွေဇကားတွေမှာပဲဖြစ်ဖြစ်ရုပ်ရှင်တွေမှာပဲဖြစ်ဖြစ်ဘလိုပဲဖြစ်ဖြစ်ရုပ်တီးနဲ့ဟာတာလုံးရမလားဒါမှမဟုတ်တကယ်ယူသူများကိုတော့ဟာတာတရုပ်ဆောင်ပုံစံမျိုးအလားတရံတူတူဖြစ်အောင်တည်တည်ချာချာသူများကိုမရည်ရည်အောင်လုပ်တဲ့ဟာမျိုးပဲလုပ်ရမလားဒါမှမဟုတ်တခုပေါ့နော်ခက်ခဲကြမ်းတမ်းတဲ့ဘဝမျိုးကိုဖုံပေါ်ရမလားနူးညံ့မလားမျိုးစုံကာရက်တာမျိုးစုံအများကြီးလုပ်ပြီးသွားပြီအဲ့ဒါယူအစအဆုံးပြန်ပြောနေကျွန်တော်ပဲရှာထွက်သေးလိမ့်မယ်နော်အဲ့တော့ဒါပေမဲ့ကိုယ့်ရဲ့အပြင်ကပြိတ္တမသိသေးတဲ့ပင်ကိုဇရိုက်ကကြာဘလို့လဲဟိုမှာကိုနေတော့ပါဘူးဆိုရင် तू အပြင်မှာစကားတလုံးမှစာပဲဖတ်တယ်လို့ဖုန်းမှကြည့်တယ်လို့အရင်အနေအေးတယ်ဗျာတိလားပြီးလည်းပြောရုပ်ရှင်နေတဲ့54321ဆိုအိုးပြောလိုက်တဲ့စကားတွေအော်ကောင်းလိုက်တဲ့အမှုရတယ်ဆရာကြီးရဲ့ပြင်ပ character ကိုသိကြတယ်ပြပကရီတာကတော့အဲ့ဒါတော့ကျွန်တော်တို့ကဘယ်လိုခေါ်မလဲဒါကျွန်တော်အမှုပညာသမားအားလုံးတော့ခြုံပြောလို့တော့မရဘူးเนาะလူတိုင်းကသူ့ကရက်တာနဲ့သူရှိကြတယ်ဆိုတော့ပြောဆောင်တော်တော်များများတော့အပြင်နဲ့အတွင်းရနေရတော့အများနဲ့ကွာခြားမှုတော့ရှိတယ်ဘာလို့လဲဆိုတော့သူတို့ကကရက်တာမျိုးစုံကိုဝင်စားကြရတာဆိုတော့လေအာဒါကတော့ဟိုတချို့အဆိုတော်ကြီးလည်းရှိပါတယ်စင်အောက်မှာတမျိုးပေါ့စင်ပေါ်ကြရင်လုံသွားတယ်ဟုတ်တယ်ဟုတ်တယ်တောင်တယောက်ဖြစ်သွားတာလည်းရှိတယ်လေတကဘာလုံးမှာရှိတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ကျွန်တော်အပြင် character ကတော့ကျွန်တော်ခုနပြောဆိုပေါ့ကျွန်တော်စိတ်ကိုရှင်းရှင်းလေးပဲထားပြီးနေရတယ်နောက်ပြီးကျွန်တော်ရဲ့ခံယူချက်ကကျွန်တော်တို့အဲ့လိုကျွန်တော်ရှင်းတန်နေတဲ့အချိန်တိုင်းမှာကျွန်တော်စိတ်ကိုကျွန်တော်ပျော်အောင်ပဲကျွန်တော်ထားနေတာအဲ့လိုပျော်အောင်ဆိုတာဟိုဘယ်လိုခေါ်မလဲအပျော်ရှာတာမဟုတ်ဘူးကျွန်တော်စိတ်ကို clear ဖြစ်ပြီးတော့အေးစိတ်နေတဲ့သူကဘလို့ဟာတာအခွီးတွေဘလို့ကောင်းနေရောလားအဲ့ဒါခုနပြောဆိုပေါ့ကျွန်တော်တို့ကို creation တစ်ခုလုပ်ခိုင်းပြီးလူပညာနဲ့ပတ်သက်လို့ဟိုပေါ့တစ်ခုခုကိုတင်ဆက်ခိုင်းပြီးဆိုရင်တင်ဆက်ရမယ့်ကန္နာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝင်စားရတာပေါ့ဝင်စားတော့အဲ့ပေါ့ကျွန်တော်တို့မဟုတ်တော့ဝိညာဉ်တွေလာလာပူကတ်တာပေါ့နော်အဲ့လိုမျိုးတော့ကျွန်တော်ကတော့ခံယူလာပဲလေโอเคမဟုတ်ကျွန်တော်ဟိုဒါဥပမာပေးရနော်ကျွန်တော်တကယ်တော့ဝင်ပူပြီးပြန်မလာပြီပြောမှာဥပမာပေးတာပေါ့အနုပြန်ဇံပေါ့ကျွန်တော်ဆိုတာဇံပေါ့အနုပြန်ဇံโอเคအဲ့တော့လုံးဝလက်ခံတယ်ဟိုဒီခါလေးကြာကျွန်တော်တို့စင်ပေါ်မှာတက်နေတာဟာတော့ငါဘာတွေပြောမိတာလဲဟာအပေါ်လူတွေလုံးဝဟာမူးဆိုတာအဲ့ဒါကိုပြောရပဲဟုတ်တယ်ကျွန်တော်သတ်မှတ်တာပေါ့နော်မူတူမှန်တယ်မှန်တယ်โอเคအဲ့တော့ခုနကကျွန်တော်ပြောအလင်းငါကျော်တော်ဦးချွေမန်းတင်မောင်ရဲ့မြေဦးဝင်းဘိုးရဲ့ဒါခုနကကျွန်တော်တင်စားဒီအရင်ကဒါကိုယ့်ရဲ့အမှုပညာဘယ်လိုပဲဖြစ်ဟိုမျိုးဆက်လေးဖြစ်တာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ကိုကအခုအချိန်မှာဇက်ဒီလိုမျိုးဇက်တပင်ဘက်ကိုမသွားဘဲနဲ့တရုတ်ဆောင်ဘက်ကြီးကိုကောက်ချင်းပြီးတော့ဒီဟာကိုပဲဒီဇိုင်းမမလုပ်နေတာဖြစ်တဲ့အတွက်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုဗာပြောကျင်တယ်ဒီ connection အဓိကကျွန်တော်ကဟိုကျွန်တော် live at timeline မှာကျွန်တော်ကဖြစ်ချင်တာကျွန်တော်အဆူရောအရင်ဖြစ်ချင်တာဟုတ်လား yeah ကျွန်တော်အရင်အဆူရောဖြစ်ချင်တာအဲ့တော့ကျွန်တော်မသိခဲ့ဘူးကြာဟုတ်တယ်
ကျွန်တော်ဘာရှိရနော်။ No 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 ။ဆိုသွားလို့ရ။အဲဘန်လူတွေအကုန်လုံးလည်းကျွန်တော်လည်းသိတယ်။ Okay ။အဲတော့သိတယ်ဆိုသူသင်းရရင်တခါ ready ။ဒါပေမဲ့ကျွန်တော်အခုသင်းမဆိုတာကြာပြီဆိုတော့ Okay ။အဲတော့အာကျွန်တော်ကအဆိုတော်ဖြစ်နေတာ။ကျွန်တော်ငယ်ရကကျွန်တော်ဟိုပေါ့နော်အနုပညာတိုင်းဝန်မှာကြီးလာတော့ကျွန်တော်အနုပညာသမားတယောက်တော့ဖြစ်နေတယ်။ဒါပေမဲ့ကျွန်တော်ဖြစ်နေတာအဆိုတော်။အဆိုတော်။အဲကျွန်တော်အဲ့လိုသင်းဆိုတဲ့ performance ကိုကျွန်တော်အရန်ကြိုက်တာ။အဲ music ကိုကြိုက်တယ်ပေါ့ဗျာ။အဲ့ကျွန်တော်စက်တန်းအောင်တော့ music လုပ်သေးတယ်အာကျွန်တော်မီဒေါ်ရီစရပစံတောင်းပြီးတော့ခွေတွေဝါလုတ်လိုက်သေးတယ်ဒါပေမဲ့ခွေတော့မထွက်ပါဘူးကျွန်တော်တို့ demo ဘောမျိုးအဆင်မရှိတာပေါ့နော်အဲ့လိုလုတ်လိုက်သေးတယ်လုတ်ပြီးမှပဲကျွန်တော် Mr. Gita မှာချင်းဆိုသေးတယ်ကိုနေ Mr. ဆိုင်မှာ yeah yeah ကျွန်တော်အမှဟိုလောက်၄နှစ်လောက်ချင်းဆိုသေးတယ်အကျန်းကြအေးဟုတ်ပြီအဲ့မှာကျွန်တော်ဆိုတာပေါ့နော်ဆိုပြီးမှကျွန်တော်နည်းနည်းလေးဘယ်လိုခေါ်မလဲ၄နှစ်လောက်မှကျွန်တော်ဒီ well entertainment or entertainment ပဲဒါပေမဲ့ကျွန်တော်ဆိုနေရတဲ့ဟို entertainment ကိုကျွန်တော်ဆိုနေရတဲ့ level လေးကိုကျွန်တော်အားမရတော့ဘူးပေါ့เนาะပြင်နေရဘာလို့ဆိုတော့ coffee sign လေးမှာဆိုနေရတဲ့ level တခုကိုကျွန်တော်အားမရတော့အဲကျွန်တော်နည်းနည်းလေးအနုပညာကိုနည်းနည်းလေးထက်ပြီး extension သွားနေတာနဲ့ကျွန်တော်အဲဇက်နောက်လိုက်ပါကျွန်တော်ဦးလေးဦးချမ်းသာနဲ့ဇက်နောက်ကိုကျွန်တော်လိုက်ပါတော့ကျွန်တော်အဲမှာဇက်ဘာကတော့ပထမတော့သချင်းလေးလိုက်ဆိုတာပေါ့เนาะသူက stage show ခံတာရှိတာအချိန်မှာ stage မှာ stage show ခံတာရှိရဲ့မြန်မာသချင်းဆိုတဲ့ခံတာရှိတယ်ကျွန်တော်အဲ့နှစ်ခုလုံးဆိုတယ်မြန်မာသချင်းလဲဆိုတယ်ဒီနောက်တိုင်းသချင်းလဲဆိုခစ်ပေါ်သချင်းလဲဆိုရပေါ့ဆိုရင်လည်းမှကျွန်တော်ဦးလေးနဲ့ဇက်က तू က variety များတာသချင်းဆိုရတယ်ပြဇက်ကရတယ်နှစ်ပါးကရတယ်အာအဲ့လိုကကြတော့ကျွန်တော်ခံတာနင်းနေတော့ကျွန်တော်အမှပြဇက်ဝင်ကလိုက်တော့အမှတိောက်ဆောင်စဖြစ်တာပေါ့နော်ပြဇက်ဝင်ကလိုက်တယ် acting လောက်ရတော့အမပြဇက်ကကာရင်လည်းကျွန်တော်အဲ့ဒီပေါ့နောက်ဆုံးဒကောင်မောင်ပေါင်ပြီးမင်းသားလူပါကလိုက်တာပေါ့အဲ့တော့ကျွန်တော်ကဂီတာကနေပြီးတော့နည်းနည်းအားမရတော့ကျွန်တော်နည်းနည်းလေးထက်ပြီးတော့ကွန်လိုက်တာဇက်တဲ့ရောက်သွားတာပေါ့ဇက်တဲ့ရောက်ပြီးတော့ကျွန်တော်ဇက်မင်းသားဖြစ်သွားတာပေါ့ Okay ဇက်မင်းသားဖြစ်သွားပြီးမှကျွန်တော်အဲ့မှာပြဇက်ကရင်နဲ့အာကျွန်တော်အမျိုးသမီးရဲ့အမတွေကပွဲကြီးပရိသတ်တွေပေါ့ Oh သူတို့လည်းပါတော့ကြည်နေတဲ့အဲကျွန်တော်ပြဇက်လေးတွေကိုသူတို့ကဟိုပါပေါ့အောက်ကနေကင်မရာ၃လုံးနဲ့ထောင်ပြီးတော့အမတ်တရသိမ်းလို့ရအောင်ပေါ့နော်အဲ့တော့ visiting kit လေအဲ visiting လေးလုပ်ပြီးတော့သူတို့ကပရိသတ်တွေကိုအမတ်တရပေးလို့ရအောင်ဆိုပြီးတော့ကင်မရာနဲ့ရိုက်လိုက်ကောရိုက်လိုက်တော့အဲ့ဒီ visiting လေးတွေကဒီဖြန့်ချီလောကတွေရောက်သွားတော့အမှမန္တရမင်းထုတ်လို့ရကျွန်တော်ခေါင်းဆောင်မင်းသားတင်နေတယ်ဆိုကျွန်တော် video လောကတွေတရားလာအဲ့တော့ကျွန်တော်ကဂီတကတော့ကျွန်တော်ရဲ့ဒါ first love ပေါ့နော်သူနဲ့တော့မစုံစည်းလိုက်ဘူးပေါ့နော်တတိပြင်းနေကအခုတအားဆုံးတရုပ်ရှင်မှာဂိတ်ဆုံးသွားတာပေါ့တော်ဟုတ်ပြီကဲဟောလီဗာပူးဖန်ဖြစ်သွားပါဘယ်ဘယ်ကစပြီးတော့ဖြစ်တာဘယ်ကြာပြီဟောကျွန်တော်လီဗာပူးဖန်ဖြစ်တာဆိုတော့ကျွန်တော်တို့ဒီပရီးမီယာလိဂ်တွေဒီလိုဖောသည်ကြီးရတဲ့ခင်မဟုတ်ဘူးလေဗျာဟုတ်ကျွန်တော်ပတ်တိုင်းစနေနေ့နေ့ကင်းစနေနေ့ TV အစီအစဉ်မှာ highlight လေးပြရတဲ့အချိန်မှာအဲ့အချိန်မှာကျွန်တော်အဲ့အရင်ခေတ်ဆိုဟို Google လေးနဲ့ဟို Asian Boogie လေးရိုက်ထည့်ပြီးတော့မှအဲ့လောက်မှ present လုပ်တာ internet internet မရှိဘူးကျွန်တော်တိတိလေးတော့ဟောဟုတ်ပြီကြားတယ်နော်အဲဟိုမှာကျွန်တော်တို့ TV မှာနေ့ကင်းစနေနေ့လောက်ဆို highlight လေးပြန်ပြရတဲ့ဥစ္စာမှာအဲ့မှာဆိုကျွန်တော်တို့မမီပါဟို Ian Rush တို့ John Brown တို့ဘာလို့ Liverpool fan ဖြစ်သွားလဲသူတစိမ့်ကိုကြိုက်လို့ငငယ်တော့မကြည့်ဘူး။ဟဲ့ပေါ့ကျွန်တော်ကြည့်ရတာလေဒီ play style တွေလည်းကြည့်လို့မရဘူး။တော် highlight ပဲကြည့်ရတာ။ဂိုးသွင်းတဲ့ဟာတွေလည်းကြည့်ရဆိုတော့လေ။အဲ့မှာဒစိမ့်လေးတွေလည်းဂိုးမသွင်းခင်ဘယ်သိမ်းနဲ့ဘယ်သိမ်းကန်နေဆိုတော့ဒစိမ့်လေးတွေပြတာ။ဟုတ်ပြီ။ပြဒစိမ့်လေးလိုက်ယူနေအဲ့အားလေးကိုကြိုက်ပါ။ကြိုက်ဝမ်းတဲ့ FM ဖြစ်သွားတာ။ Oh okay ။အဲ့တော့တော့ဒီလိုဘောလုံးပွဲတွေဟိုဒီလို TV ကနေအားပြလို့ရပြီဆိုကြတဲ့ဟိုတောက်လျှောက်လေဗာဘူးလေဗာဘူးကလေဗာဘူးပဲ။ဟုတ်ဟုတ်မပြောင်းအောင်ပြောင်း။လုံးဝမပြောင်း။အကိုကိုရင်တွားကြည့်တဲ့အတွေ့အကြုံလေးပြောပြပါလား။အဲကျွန်တော်ကတွားကြည့်တယ်ဆိုတာ MV ကိုရောက်တာပေါ့။တွားတော့ဟိုဒီသူတို့ဘောလုံးရာသီမှာရောက်တာမဟုတ်သူတို့စီစဉ်နားနေတဲ့အချိန်ကျွန်တော်တို့လောက်ဟာအင်္ဂလန်ရောက်တဲ့အချိန်က quality ဖြစ်နေတော့ဘောလုံးပွဲတွေမရှိဘူး။ဒါပေမဲ့ stadium တိုးရှိတယ်။သူတို့ queen ကိုဝင်ကြီးပေးပြီးတော့အထဲမှာလှည့်ပတ်ပြီးတော့ guide နဲ့လိုက်ကြည့်ရတာမျိုးရှိတယ်။အဲအဲ့ရပဲရောက်တာပါ။ကျွန်တော်ပွဲကိုတော့ကိုရင်ကိုကြာမကြည့်ဘူးပေါ့။ Oh okay ကဲ။အဲ့တော့ဘယ်လိုပဲပြောဟိုကျွန်တော်တို့အဲဒီမှာမိသားစုနော်ချစ်စရာကောင်းတဲ့မိသားစုဘဝကိုလည်းပိုင်ဆိုင်ပေးဆိုအခုကိုယ့်ရဲ့မိသားစုနဲ့နည်းနည်းလေးပြန်ပြီးတော့ထပ်ပြီးတော့ remind လေးဖြစ်အောင်ထပ်ပြောပြပါဦးမှာသမီးတွေရောဘယ်ဘယ်ရောက်ပြီလဲဟာဘာယဝသနာဘာဘာလုံနေကြပြီလဲဟာအမျိုးသမီးရောအဲ့လိုမျိုးတခုပေါ့နော်မိသားစုနဲ့ပတ်သက်တဲ့သတင်းစကားလေးပြောပြပါလားဟုတ်ကဲ့အဲကျွန်တော်ကဟိုပါပေါ့နော်ကျွန်တော်သမီးတယောက်ရှိတယ်အဲကျွန်တော်ဟိုကျွန်တော်မျိုးသမီးရောဒါကျွန်တော်ဟိုကျွန်တော်လုပ်ငန်းတွေပါရင်ဖြစ်ရပါမယ်ဆိုတော့ channel တွေရူရောမရှိတော့သွားသမက်ကိုလိုက်တာအဲ့တခါတလေနေရီဆိုလိုက်တယ်ရန်ကုန်တော့မလိုက်ပါဘူး။ရန်ကုန်တော့မလိုက်ပါဘူး။ဟမ်?ကြောက်ပါလား။မကြောက်ပါဘူး။ချစ်တာ။အချစ်တာ။ချစ်တာ။အဲ့ဒါနည်းနည်းလွယ်ကြတယ်နော်။ရောက်အိမ်တော်ရှင်နေမှာလေ။ယောက်ျားကမိန်းမကိုကြောက်တာလား။မဟုတ်အဲ့ဒါနားထောင်တာနားထောင်ပေးရလား။နားထောင်တယ်ပေါ့။အဓိကကကျွန်တော်တို့ကချစ်သွားပြီဆိုတော့ချစ်တာမဟုတ်ဘူးနော်။ကျွန်တော်ချစ်တယ်ဆိုတော့သူကနားထောင်တာများတော့ကိုကနားထောင်တာများလား။
น่าทำใจไว้ถ้า give and take ไปเลยคนนู้นอะไรเที่ยวก็โอ้ feeling เราไล่น่าจะก็เลยกู feeling เปลี่ยนเราได้ว่าที่ก็ไอ้น้องตัวอื่นไปตัวอะไรไปปกติมาตารู้ตารู้ตารู้แต่มาชิดตัวกูว่าเสียงกว่าเสียงชิดตาไม่บอกมิดตาชีเราไม่ตาชีก็เสียงกว่าเสียงมาชิดบุบชิดตาเดียวกูรู้ยังไม่บุญโน่ชิดเดสุราจันจันเราแข่งเราว่าชิดเดสุราโอ้มองลูกใหญ่เลยตัวเส้นจีบแบบกูชีมิดตาชีมิดตาสุลูกเส้นตัวเส้นจีบแบบก้าชาร์เลยมิดตาสุรากูชิดจีบชิดจีบปีนี่ลูกใหญ่แล้วเออเลยอีจันเลยจ้าเราไม่ติดมั้ยผมมาจีนเลยโอเคตะมี้เหรอตะมี้ก็คือส่วนตัว year 8ป่ะชิดดาวเสียมาอีขึ้นนี่ဟုတ်တယ်ชิดดาวอ่ะตัดพี่กูแต่กูแต่เสียลงนี่กูเปลี่ยนเสียลงนี่อยวยขึ้นนี่เนาะเออป่ะ तू อ่ะเนี่ย तू รอ तू อ่ะกูมีบ้าฤเนี่ยตบบาวาดนะบา तू อ่ะมิวสิกเว้ยจนเราเนี่ย तू ဟုတ်လား तू อ่ะไอ้ป๊อปเซลล์ဖြစ်ขึ้นน่ะดิโอเคตะคู่จนเราปะเสียชื่อเลยจ้ะตับบงนี่2019 2018 2019มา तू บาฤเปลี่ยนเลยตัวอาจารย์เนาะเออฮะเดี๋ยวไอ้ห่าจนเราว่าป่ะเออฮะเดี๋ยวไอ้ห่าเราเราจนเราไอ้โหไซเคิลซีไอ้กาใหญ่ตรงอ่ะจ้ะเราจนเราดีๆป่ะดีๆไบค์โหซีไม่ชื่ออ๋อ6แฟกဖြည့်အောင်လုပ်ထားတာပေါ့เนาะဟုတ်ပြီဟိုမုံဆွဲมาတယ်ไอ้အချိန်လေးเนเน่ပါပါတယ်မုံဆွဲကတော့ဟိုเนเน่လှเสียမလို့ဟိုเนเน่လေးဟိုဘဝလောကဓာတ်ခံထားတဲ့ဘဲတဝေရဲ့ဟိုဒီဟိုရုပ်ထွက်ဖြည့်အောင်လုပ်ထားတာmemory of tomorrow ကတော့ကျွန်တော်အဲ့ဒီဟိုဟာပေါ့အဲ့ဒီပုတ်ပုတ်ဖိုင်ဖိုင်နဲ့ဝတ်တုတ်ကြီးပြအောင်လုပ်ရဆိုတော့အဲ့မှာတော့အဲ့ဒီ character တော့ကျွန်တော်ကြိုက်ဆုံးပဲစားချင်တာစားရစားချင်တာစားရဟုတ်တယ်အစဉ်ပြေလို့ရပုံမှန်ဟိုနှစ်ခုကတော့ရှောင်ရတယ်လေဘာမှတိတ်စားလို့မရအောင်ရှင်ဟိုကတော့စားချင်တာစားရှောင်တော့တော့ကျွန်တော်အရန်အံ့ဩဖို့ကောင်းတဲ့ဟိုဟာဘာပြောကျွန်တော်တို့ချစ်ရတဲ့မင်းသွေးကြီးလေအဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းဘောလုံးကန်တော့လေဘောလုံးကန်တာတောင်ကျွန်တော်ကြက်ဥတို့ကျွေးသေးတယ်ဟုတ်ကျုပ်စားမလားဆိုပြီးတော့ကျွန်တော်အမြဲတမ်းအသေးစားပြီးမှဘောလုံးကန်တဲ့ကောညီအာရောက်တကယ်ချင်းဟိုကျုပ်စားမလားဆိုတော့မစားဘူးရဘာလို့နေရဆိုစစ်ပတ်ကျင့်နေရတယ်ဟာအဲ့တော့ကကျွန်တော်တို့တော်တော်လေးအဲ့ဒါကိုဟို extreme ဖြစ်ကြရတယ်အဲ့အစားမစားဘူးဒါပေမဲ့အစားမစားဘဲနေလို့ extreme ဖြစ်တဲ့ဟိုအရန်ဟိုပါဘော heavy ဖြစ်တဲ့ sport တွေဟုတ်တယ်ဟုတ်တယ်အကစားတွေကိုအကျန်းနေလဲလားမလုပ်နိုင်ဘူးလုပ်လို့မရဘူးဟုတ်တယ်ဘာလို့ကျွန်တော်တို့ခန္ဓာကိုယ်မှာကသူရဲ့ဇီဝဗီဒဖြစ်စဉ်ရာသူတို့ခံနိုင် limit တခုတော့ရှိကြတယ်ဘယ်တိုင်းလိုတိုင်းမှာလေတယောက်နဲ့တောင်လည်းမတူနိုင်ဘူးလေအဲ့ဒါကိုယ်တည်းကမသိဘူးဟုတ်တယ်ပြီးတော့အဲ့မှာအနေရောရှိတာပေါ့ဟုတ်ပြီဗျာโอเคအဲ့တော့အာမိသားစုအကြောင်းလေးသိသွားပြီဆိုတော့ကျွန်တော်ဒီမှာဟောဥနာဥမာသပင်တချမ်းနေနေကျွန်တော်တို့တတ်သွားတယ်မမကြီးရဲ့သူရဲ့ဟိုဟောပေါ့အာ fashion buying တို့ဘာတို့ရောဘယ်လိုမျိုးကိုယ့်ရဲ့အမျိုးသမီးနဲ့ပတ်သက်ပြီးတော့တခုဘောသူထူကြတဲ့ဟာလေးဟိုပရိသတ်ကစိတ်ဝင်စားတယ်ပေါ့အဲ့အရာနဲ့ပတ်သက်တယ်မေးပြီးပါဆိုတော့အဲ့အားလေးလည်းဖြေပြီးပါလားခင်ဗျာနော်သူရဲ့သူကတော့ဟိုကျွန်တော်နဲ့စတွေ့ကြတယ်သူကအဲ့ဒီ fashion buying ဆိုင်ရာကိုသူတို့ကတကယ်ဟိုသူစိတ်ဝင်စားတယ်လေအဲ့ခဏတော့စိတ်ဝင်စားသူတို့လည်းအဲ့လို designer school design school တွေပါသူတို့ကျောင်းနေပါအဲ့တော့ရှိတယ်အဲ့အားပဲသူတို့တက်နေတယ်ပေါ့ကျွန်တော်လည်းမတွေ့ခင်နေပေါ့နော်ဒါရေးရှိတယ်ဆိုတော့သူကသူ့ဝါသနာပေါ့ตู้วันน่ะဆိုတော့အခုချိန်ကြီး तू อ่ะไอ้ fashion เนี่ยပတ်သက်လို့อ่ะ तू အများရန်သူ့ကို तू update ဖြစ်အောင် तू နေနေရပါတော့เนาะအဲ့လိုပုံစံရှိရအောင်အဲ့ तू ကိုယ်တိုင်ရောဆင်ပေးတာလားအဲ့လိုမျိုးလားတော့ကျွန်တော်ဒီပေါ့เนาะအနုပညာဖန်တီးရဲ့ character เนี่ยပတ်သက်လို့อ่ะတော့ကျွန်တော်သူ့စီအကြံတောင်းมาပဲ तू ပြောပြရရှိတယ်ဟာလို့ဆိုကျွန်တော်อ่ะပို့ပြီးတော့ဒီကျွန်တော်တယောက်ဆောင်ရဲ့ character ဘိုင်းဆိုင်အောင်ပို့တည်တာပေါ့เนาะပြီးတော့ तू อ่ะကျွန်တော်အကူအညီတောင်းมาပဲ तू လုပ်ပြရရှိတယ် तू อ่ะเนี่ย तू တော့ကျွန်တော်အဲ့လို design မလုပ်ပြပါဘူးโอเคလူတိုင်းလူတိုင်းမှာပရိသတ်တွေရှိရပါတော့เนาะအာတစ်စ်တိုင်းမှာပရိသတ်တွေရှိရဒီကဒီခုဆရာကြီးရဲ့ပရိသတ်ကောင်မှာနေရ fan တွေဥပမာမျိုးဝ fan တွေရှိမယ်အမျိုးသမီးနိုင်ငံခြား fan တွေရှိမယ်ဟောအဲ့အရာကြီးပါသူအပေးမှုမတူညီတဲ့ပုံစံလေးနေအဲ့လိုမျိုးသူတို့ရဲ့အမှတ်တရလေးပါရှိလဲရည်စရာဖြစ်ရလေးရှိရင်ပြောပြပါလားပရိသတ်နဲ့အဲ့ရှိရပါကျွန်တော်ဇက်ကတော့ဆိုပို့ရှိရပါဇက်ကတော့ဆိုကျွန်တော်တို့ပြဇက်ကတာဟုတ်ပြဇက်ကတော့ဒီသူက live ဟော live ကတာကိုကျွန်တော်ရုပ်ရှင်နဲ့မတူလေရုပ်ရှင်ကတော့ကျွန်တော်ရိုက်ပြီးမှโยมมันจีอ๋อไลฟ์ဆိုတော့ simpleness ဆင်ရောက်ကြတော့ပြဇက်တရားလဲကျွန်တော်တို့ကဒီပြဇက်ရဲ့သဘောတရားရဆိုကျွန်တော်တို့ကတကယ်ဟို heavy drama ကြီးကကြတာများတော့အဲ့တော့ simple မှာငိုတယ်အဲ့လိုပေါ့မိဘမိတာဘွယ်ဇက်လန်းနေကရတယ်နင်းနင်းတဲတဲတွေဇက်အိမ်ရဲ့ tempo အရာရောဘာ climate ဆရာရောအဲ့လိုပြည်သက်ကိုအဲ့လို entertain လုပ်ကြတော့ဖြော်ပြကြတော့အောက်ကအပေါ်ကကိုငွေလိုက်ငိုကြတာလေအဲ့ဒါရှုပ်ကြီးကိုယ်က simple နဲ့ဆင်ရောက်ဆိုတာအရင်ကြီးမမြင်တော့မြင်နေရတာပေါ့နော်မြင်နေငုံနေကြပါဒါဆိုရင်ကိုဖန်ဒီကရောက်တယ်ပေါ့နော်သဘောအဲ့တော့ကျွန်တော်တို့ကပြဇက်ကပြီးရင် interval ပြီးရဇက်သမီးရဲ့သဘောရဆိုအားလက်ချိန်ပြီးတဲ့အချိန်မှာကျွန်တော်တို့ကမိတ်ကက်လင်းရတယ်မိတ်ကက်လင်းပြီးတော့နှစ်ပါးကားကိုပြင်ဆင်ရတာပေါ့နော်အဲ့ဒီမှာပြဇက်ပြီးတော့ကျွန်တော်ကလိုက်တယ်ပေါ့အဲ့တော့မှတ်မှတ်ရရအာ
ဒီပေါင်းဥချမ်းပြားစက်တစ်ခုပါပဲဟုတ်အဲအဲမျိုးစိလားမသိဘူးရအဲ့မှာကပြီးတော့ကျွန်တော်မိတ်ကက်လေးနဲ့ကျွန်တော်တို့ဇက်ယုံဆိုတာအနောက်ဘက်ကအရှိမာတာပြည်သက်ကရှိတာ interval ပြေးလိုက်တဲ့အချိန်မှာပြည်သက်တွေကတချို့ဆိုအနောက်ထဲဝင်လာကြတာရှိတယ်ဟုတ်လားနောက်ထဲဝင်လာဆိုတာဒီလိုအိုးတော်တောင်းနေဝင်လာမဟုတ်ပါဘူးဒီတိုင်းမဲ့သူတို့ပွဲစည်းရန်လေးရှောင်းရင်ဒီလိုဝင်လာတာရှိတာပေါ့နော်တချို့ဆိုလည်းဒီဇက်ထဲကဒီပြင်အဖွဲသားကြီးနဲ့တီးလို့ဝင်လာကြတာရှိတာပေါ့အများကြီးတော့အကုန်လုံးတော့ဝင်လို့မရပါဘူးသူဂိတ်ပါဆောက်တဲ့လူရှိပါကျွန်တော်လိုက်ကလေးနဲ့ခန်းဖွဲ့ပြီးနေအောင်ခန်းတကားဖွဲ့ပြီးကျွန်တော်ကမိတ်ကက်လေးကျွန်တော်မှန်းနေလမ်းမြင်နေရပါဘောနော်နောက်မှာဒေါ်ကြီးရေရောက်လာဟုတ်ရောက်လာပြီးတော့ကျွန်တော်မိတ်ကက်လေးနေအောင်ကျွန်တော်ဂူပူးယူရိုက်ချလိုက်တယ်ဘောလို့ဖုံးသူရိုက်ချလိုက်တော့ဖုံးကျွန်တော်လူနာဝဘောနော်ဖြင်းနေဖြစ်သွားသွားလဲထွက်သွားဆိုလူကြီးရိုက်တယ်ရိုက်ပြီးတော့ရိုက်ပြီးတော့ငူလဲငူတယ်ရိုက်လဲရိုက်တယ်နှစ်ချက်လောက်ရိုက်ပြီးတော့ဘာပြောလို့ဆိုတော့ဟိုနော်ကြောက်ဘောနော်ကောင်းလေးဘောနေရဘောနော်นี่อ่ะพอมาตึกโหตึกส่องยังกองน่ะงาออกมางูไล่ตายินดีเราบ่แล้วနှလုံးတော်မခံနိုင်တော့ဘူးဗောနော် तू ပြောနေတာတော့နေတึกส่องကောင်းနေဗော तू ကခြေကျူးနေတာဗောသူတို့ကြအရန်ပွင့်လင်းတော့လက်တွေပါပါလာတာဗောနော်အဲ့တော့အဲ့ဒါတော့မမရဗောနော်တကယ်ဂုတ်ဘူးသုံးချက်လောက်အုပ်ခံပြီးမှကိုကခြေကျူးခံရတဲ့သဘောဗောနော်အဲ့အဲ့ဒါမျိုးလေးတွေကတော့ဒါဆက်ဟိုဗောသပင်ဘက်မှာဖြစ်ခဲ့တဲ့အမှတ်တွေကဗောနော်အဲ့အဲ့လိုလေးရှိရဗောရုပ်ရှင်ဘက်ကတော့ကျွန်တော်ကနှစ်ပူကြရဲဆိုတော့ရုပ်ရှင်ဘက်ကတော့ပူများတာဗောဒါပေမဲ့လည်းအဲ့လိုကောင်းတယ်မှာအခုချက်ချင်း on the spot မိလိုက်တော့ပြန် record ခေါ်ဖို့နည်းနည်းများတော့ထွေရတယ်နော်တပင်းဟာတော့အဲ့ဒါမှမမိနေရဘူးကဲဒီတစ်ခါပြိတ္တတွေလည်းသိကျင်ဆိုကျွန်တော်အရန်သိကျင်ဆုံးအချက်သူစက်လိုက်ဖြတ်လိုက်လို့တဲ့အရန်ရုပ်ချောသွားတယ်တဲ့အဲ့ဒါတော့မကျေနပ်ဘူးကျွန်တော်စက်လိုက်မှမတောက်တာကျွန်တော်စက်လိုက်မတောက်ဘဲနဲ့သူ့လောက်မချောဘူးဗျာအဲ့ဒါတောက်ပြီးဖြတ်ရင်ဘူချောအောင်ဟမ်မတော့လုံးဝမတော့ပဲနဲ့နေရတဲ့ဆိုင်တောက်လိုက်ငါဆက်လိတောက်နေပြန်ပြန်တယ်တောက်ပြီးတော့မှပြရမယ်ပဲကြည့်ရနောက်တော့ကဲလုံးပါဘူးကဒီညက်နာရဲ့ပုံစံကအရန်နဲ့မတူပဲနဲ့ဒီလိုဒါနဲ့တို့အချက်တွေပြရှိနေပြောပြလေအဲ့အဲ့လုံဟာဖြစ်သွားတဲ့ဟိုပေါ့ဒါနည်းနည်းလေးလွဲွားတဲ့ကိစ္စတစ်ခုရှိရောအဲ့တော့ကတော့အဲ့လုံကကျွန်တော်ဆက်လိဖြတ်လိုက်တာတိတ်မကြသေးတဲ့အချိန်ပေါ့အဓိကတော့ဒီဟိုအသားရည်ပိုင်းဆိုင်ရာကောင်းသွားတာပေါ့ဆက်လိဖြတ်လိုက်တော့ကျွန်တော်ဘာဖြစ်လဲဆိုတော့ဒီအောက်ဆီဂျင်ပူရွာသွားတော့ဗောနစကင်းပုံမှာကျွန်တော်ထင်တာဗောနအဲ့တော့အသားရည်ပိုင်းဆိုင်လက်ဆက်လာတာဗောအဲ့ဒါလေးကိုကျွန်တော်ဖြီးလိုက်တာဗောဖြီးတာနဲ့ရုပ်ချောတာနဲ့အင်တာဗျူးကလည်းခေါင်းစဉ်ကလည်းလူစုကလည်းတက်စီတွဲပြီးပါသွားတာဗောနအဲ့တော့လေကျွန်တော်အားလုံးလည်းလိုက်မရှင်းပြနိုင်ဘူးလေတယောက်တစ်မျိုးရေးနေကြတာတော့တထားလိုက်တော့တော့မျက်နှာပြောင်းသွားတယ်တော့ဟုတ်အဲပြောင်းတာကအဓိကကျွန်တော်ကဘာရှိလဲဆိုကျွန်တော်ဇက်ကတော့ငါပြဇက်ကရတယ်ပြဇက်ကတော့အဲဇက်ဝင်ငန်းတခန်းမှာကကျွန်တော်အမေကိုသွားတွေ့တဲ့အချိန်မှာအမေရဲ့တပည့်တပန်းတွေကနှင်းထုတ်ရင်းနဲ့ကျွန်တော်နဲ့ fighting ချတဲ့အခန်းပါတယ်အဲ့မှာ fighting ချနေကြတေးဥဆောင်ကအဲ့နေ့ကဖျားနေလို့သူကတေးဥမဆောင်နိုင်တော့ကျွန်တော်တို့ဒီဇက်ထဲမှာ setting ဆင်းတဲ့ကလေးတယောက်ကအဲ့နေ့ကတေးဥဝင်ဆောင်တော့သူနဲ့ကျွန်တော်နေအပေးယူလှုပ်ထားတဲ့လူမဟုတ်တဲ့တော့ကြောင့်အဲ့လိုထိုးလိုက်တာတကယ်ကြီးထိပါကျွန်တော်ထိပါကျွန်တော်နှာခေါင်းကြီးကျိုးသွားဟုတ်အဲစင်ပေါ်မှာ on the ဟိုတကယ်ကနေနှာခေါင်းကြီးကျိုးပြီးတော့ကျွန်တော်ကနှာခေါင်းကြီးကိုအဲ့လိုရောင်ခိုင်းပြီးနှာခေါင်းကြီးလူကြီးကျိုးသွားအဲ့လိုကျိုးသွားတော့ကျွန်တော်အဲ့ဒါဟိုဟာအဲ့ယုံမှာကျွန်တော်ဒီတိုင်းမရေခဲကတ်လိုက်ပါလိုက်နေပဲစေးတောက်လိုက်အနာရောင်ကြောက်စေးတောက်လိုက်နေပဲကျွန်တော်ကနေဒီမှာကကြရတာဟိုအဲ့ဒါနဲ့သူကပြန်ပြောက်သွားတော့ကျွန်တော်ဒီတိုင်းမနေလိုက်တာပမာကျွန်တော်အုတ်နှာခေါင်းယူကဒီနားမှာအဲ့လိုဂျိုင်းနေတယ်လို့ထောက်နေအမြင်နဲ့မြည်နေတာအဲ့ဒါမြည်တော့ကျွန်တော်တို့ဒီ Canon Beauty Clinic ရှိတယ်ကျွန်တော်ဆောင်ထားရရအဲ့မှာကကိုရီးယားဆရာဝန်ကလာပြီးတော့ operation လုပ်ပြီးတယ်ပေါ့နော်နှာခေါင်းဒီ nose tip ဒီပိုင်းထည့်ပြီးဆိုတော့သူတို့ကကျွန်တော်ပြောနေကျွန်တော်အဲ့မှာဒီနှာခေါင်းကြီးကျိုးနေရတယ်ထူးအဲ့ဒီကအဲ့အကျိုးကိုဖယ်ပြီးကျွန်တော်ဟိုကထည့်လိုက်မှာပေါ့ bridge ထည့်လိုက်မှာပေါ့အဲ့ဆိုရင်တော့ကျွန်တော်နှာခေါင်းဒီလိုမလုတော့ဘူးနောက်တစ်ခေါက်ပြန်ရိုက်လို့ရပါဘူးနောက်ခေါက်အဲ့မဲ့လည်းမထူးမခံတော့ဘူးအဲ့တော့ bridge ထည့်လိုက်မှာပေါ့အဲ့တော့ဟိုအဲ့ဒါလေးထည့်လိုက်တာပေါ့အဲ့ဒါထည့်တော့ကျွန်တော်ငကူရုပ်ထည့်တော့နှာခေါင်း bridge တက်သွားတော့ပြောင်းသွားတာပေါ့နော်အဲ့ဒါလည်းပါပါတယ်ဒါပေမဲ့အဲ့ဒါကြီးတော့ကျွန်တော်တကူတကကြီးမမေးတော့လည်းမဖြစ်ဖြစ်ဘူးပေါ့နော်ကျွန်တော်ကဟို skin နေအသားကြီးလာလာတယ်ဆက်လိဖြတ်လိုက်လို့ကျွန်တော်ပြောလိုက်တာကိုဆက်လိဖြတ်လို့ချောလာတယ်ပါညာနဲ့အဲ့လိုကြီးဖြစ်သွားတာဩဟုတ်ပြီဗျာโอเคကဲတကူတကလည်းခုနပြောဆိုနှာခေါင်းသွားပြီးတော့အဲ့လိုမျိုးဒီလိုကြီးထည့်တာမျိုးမဟုတ်ဘဲနဲ့အခုဒဏ်ရာရလို့မထူးကွာဆိုပြီးတော့ကန်နန်းနဲ့တွေ့တာကြာလာပြီပေါ့နော်ကြာလို့ဇက်ကတွေကဖြစ်ခဲ့တာဆိုတော့ကျွန်တော်တို့ဒီရုပ်ရှင်ဘက်မှာဆိုတော့ကျွန်တော်ဟိုတော့ပေါ့6နှစ်9နှစ်လောက်နေမှဒါပြင်ပြစ်သွားတာပေါ့ဩဟုတ်ပြီโอเคแกအဲ့တော့ကျွန်တော်တို့ရဲ့ချစ်ရတဲ့တကယ်အမှုပညာရှင်ကြီးကနေသူ့ရဲ့လှုပ်ဝှက်ချက်တွေပါကျွန်တော်တို့အားလုံးကို sharing လုပ်ပေးတာအရင်မိုက်တယ်ဟောပြောဖို့လည်းအရင်ကောင်းပါတယ်အဲ့သူပြောသွားတယ်မှာစိတ်ဝင်စားစရာကြီးအများကြီးရှိပါတယ်အဲ့နောက်တစ်ခုကသူ့ကိုချစ်ကြတဲ့ပရိသတ်ပေါ့เนาะအဲ့ဒါဘယ်လိုပဲဖြစ်ဖြစ်ကြည့်လိုက်တာနဲ့
အကြီးစရာလူကြီးပေါ့နော်ရုပ်ရှင်ကြည့်လိုက်ဆိုတော့အတူပါပြီလားအဲတိုးပါလားโอเคငါတို့ကြည်ရတော့မယ်ဆိုပြီးတော့နော်အားပြီးဘာပြောဟိုကျွန်တော်တို့ဟိုဖြော့ပြေးနေတာပဲเนาะကျွန်တော်တို့ဘယ်လိုပဲဖြစ်ကျွန်တော်ဘွားမောလေးတခဏပဲဖြစ်ချက်ချင်းကိုပျောက်သွားဖြစ်တဲ့အတွက်အရင်ပဲအဲ့တော့ပင်ကိုစရိုက်ကတော့ခက်အေးစေးနေတဲ့သူမျိုးပါတယ်เนาะโอเคဆိုမိသားစုချစ်စရာကောင်းတဲ့မိသားစုလည်းပိုင်ဆိုင်ထားတယ်เนาะโอเคအဲ့တော့နောက်ဆုံးပေါ့နော်ကျွန်တော်ရဲ့ပရိသတ်ကိုနည်းနည်းရှေ့ဆက်ပိုင်းလို့ရှိတာလေပြီးတော့အခုရောဘာတွေလုပ်နေလဲပရိသတ်ကိုရောဘာပြောချင်လဲပေါ့နော်ဟုတ်ဟုတ်ရာအဓိကတော့ကျွန်တော်ခုတော့ရုပ်ရှင်ကားလေးတွေဟိုပေါ့နော်ဇက်လမ်းပုံစံလေးတွေနဲ့ကျွန်တော်ပါဝင်ရမယ့် character လေးတွေနည်းနည်းလေးဟိုရင်ခုံရင်ကျွန်တော်ပြန်ပြီးရိုက်တယ်ပေါ့နော်ရိုက်နေပေါ့ရုပ်ရှင်ကားလေးရိုက်နေပေါ့ပြီးလို့ရှိရင်လည်းကျွန်တော်ဒီဟိုအဲ့လိုပဲစိတ်ချောက်ချားစရာ horror နဲ့ပတ်သက်တဲ့ကားလေးတကားရိုက်ဖို့ရှိပါတယ်อ๋อโอเคตะเกเรอะยังโอ้บ่รู้ป่าวเลยเล่าอ่ะยังอเป่อตรงอ่ะเบเกอร์ไรเตอร์ဖြစ်มั้ยเอ้ยบ่จนไอ้คอมเมดี้ย่ายๆတော့ปูเปาะแล้วบ่เนาะบ่ารู้ซอโหโกโกไรแลเปาะอ่ะดิโหโกโกจี้ได้ลูกนี่แลใส่ช้ําตาได้ดิเอ้ออะไรนี่ก็တော့ปูพี่တော့โหโหบ่เฟเวอร์ဖြစ်ตาบ่เนาะอะคือทีวีอ่ะนี่ก็อาเป็นเนี่ยปริตก็บ่ပြောบ่เลยมัตยะอ่าเจซุติมมาเลยเจซุติเนี่ยสัวโหบ่รู้ก็บ่เลยจนเราထိုင်စကားပြောနေအောင်ကြည်ပေးနေရလေကျွန်တော်တို့ဆိုသူများကြီးစကားပြောတာဒဇင်းတယောက်စကားပြောကျွန်တော်ကြည်ကြည်မှကြည်မှာပေါ့နော်ကျွန်တော်တို့ဒါမေတ္တာထားလို့ကြည်ပေးနေရဆိုတော့အဲ့မေတ္တာတရားအတွက်ကျေးဇူးတင်ပါတယ်ဟုတ်ပြီဗျာကဲအဲ့တော့ကျွန်တော်တို့ကဒီဘက်ကပြိတ္တကြီးကမေတ္တာထားကျွန်တော်တို့ကလည်းမေတ္တာပြန်ပွားပါတယ်လို့နော်အဲဘာပြောကျွန်တော်တို့ဒီနေ့အချိန်လေးမှာပြိတ္တနဲ့အရန်ထိတွေ့ခွင့်ဘလိုပဲဖြစ်ဖြစ်ကျွန်တော်ပျော်စရာလေးတွေရောအမတ်တရားလေးတွေရောယူဆောင်လာပေးတဲ့ပါကျွန်တော်တို့ရဲ့ချေရတဲ့ဥပညာရှင်ကြော့ကြော့ဖို့အတွက်လက်ခုပ်တန်လေးဂုဏ်ပြုပေးပါခင်ဗျာနှုတ်ဆက်ပါတယ်